อ่าพี่อาจารย์ก็ยังโมชิอุมาเลยแล้วก็เหมี่ยวปิ๊ดเปลี่ยนเลยคุยไล่อิสราเอลกูจ้ารออันนี้เปลี่ยนเลยกูเต๊ะเต๊ะยินสั่งใครไล่ถ้าเนี่ยเปลี่ยนเลยยี่อิสราเอลเหมี่ยนเลยเหมี่ยวจ้าเราที่เนี่ยโมชิเราเล่ามาเหมี่ยวอะไรอยู่ท่านฮาเลลูยาถ้าเราทั้งเหมี่ยวจะมาเราโมชิอะเราตุ้มเหมี่ยวเลยบอกว่าตุ้ยท่าเราสิโรซาลันเซียเราเอารมณ์ยี่บิวซาลันเซียจ้ารออิสราเอลกูเหมี่ยนรู้เลยเปลี่ยนเลยก็ตัวเหมี่
ကျွန်တော်တို့ရဲ့မြင်ပြီးပြေးမဲ့ကာလဖြစ်တယ်ဒီနှစ်ကတင်းဘသူလဲတင်းသိရမယ်နှစ်တရှုံနှစ်ယောက်ကခံနေပြီးကိုတိတ်တိတ်လေးသွားတာတိတ်တိတ်လေးသွားတာရာခက်ကဘာပြောလဲနင်တို့เจ้าငါတည်တယ်နင်တို့เจ้าနဲ့ငါတို့တနိုင်ငံလုံးကြောက်ရွံ့တုန်လုံးနေပြီတဲ့တင်းကတိတ်တိတ်လေးလာတာဒါတော့အော်ပြီးလာတာမဟုတ်သေးဘူးတိတ်တိတ်ကလေးလာတာတိတ်တိတ်ကလေးလာကတဲ့ကရန်သူကတဲမှာပါပြီးသားတို့တွေလာ
Jericho Yoga Shanturiga Tiga Tinko Yang Piabu. The Gali didn't double join in our land. Saint Patrick, a long moma, a calm moma, a calm mom, Yilangai, a calm moma, Tulama Toda, a pure lighter, Saint Patrick Lawai, a pure lighter. They just speak up, Giobe, a calm, a pump lighter, a long yantala. They and Lama Twitan and Nasuri Pimekala. They show go mean and Nasuri Pimekala. ရှောကာရီယာတင်းကိုမခံရနိုင်တော့ဘူးဘုရားသခင်တင်းကိုတစ်ချိန်လုံးမျောကြည့်ရတဲ့ဘဝမှာဖြစ်စီခြင်းဘုရားကိုမတိလို့မဟုတ်ဘူး next level ရောက်သွားတာ next level တဲ့မှာကြောင့်ဒီ miracle time မျောကြမလို့next level တဲ့မှာတင်းသွားပြီးတော့ကိုရောငွေကြီးအတွက်မာစားပါကောင်းကြီးပေးပါကျွေးဝချင်းပေးပါမာစားပါတင်းမလို့တင်းဒီ ဖျားတဲ့ကောင်းငင်ကိုဖွင့်ပြီးပေးတာမဟုတ်ဒီမြေကြီးကိုဖွင့်ပြီးပေးတာတင်းနင်းတဲ့မြေမှာတင်းကောင်းကြီးဖြစ်ပါစေတင်းကိုဒီမြေကြီးကတုံ့ပြန်လိုက်မယ်တကယ်လို့ तू ကလေဘန်ခရတ်မဖြစ်ဘူးဒီမြေကြီးကကဘာမှာလူတွေဒါဘန်ခရတ်ဖြစ်မယ်နိုင်ငံတွေကဘန်ခရတ်မဖြစ်မြေကြီးတွေကဖာရဖျားရဲ့ဂျေဇုတော်နဲ့ကြွယ်ဝနေတယ်သူတို့ပေးနိုင်တယ်ဒီနေ့တင်းချင်းဘုရားတင်းရဲ့ဖြစ်ခြင
ဒီနေ့ပင်မှာတင်ပတူလဲတင်ဟာခါနန်ပြည်မြေကထွက်တဲ့စပါးကိုစားမဲ့သူလားမိုးကောင်းကင်ကိုမော့ပြီးမျောဝမဲ့သူလားတင်းရဲ့ဖြစ်ချင်းကိုချင်းရမယ်အစ်စရေလီကအဲ့နေ့ကပတ်တခါဆိုတဲ့ပဒိန်ရင်ထဲမှာသွားပြီးတော့သူတို့စားပြီးတော့ပတ်တခါပွဲကိုသူတို့စားပြီးခံလိုက်တာနဲ့အရှင်ဆုံးသူတို့အရေးပြားလီချင်းစားရှုတယ် ဒီကလေးတွေကခါနန်စပါးကိုမစားရတယ်။အမေအရေးပြားလီချင်းယောရှုကပေးပလိုက်တဲ့အခါမှာပဒိန်ရင်ထဲကိုဝင်လာတဲ့အခါစပြီးတော့ပတ်တခါပွဲကိုစကျင်းပါတဲ့အခါအိန္ဒိယစပြီးကောင်းကင်ကဘာပြောလဲဆိုခါနန်စပါးဆဆားတော့မယ်။မန္နာမဟုတ်ကိုမျှော်ကြမလို့တော့။ဒါနဲ့ကျွန်တော်ကမန္နာလေဗယ်မဟုတ်။အာဗြဟံလက်ထက်မှာတကြိမ်လာတယ်တဲ့အိပ်ပြီမှာ။ နောက်တစ်ခေါက်ကြတော့အစာခေါင်းပါခြင်းကထက်လာတယ်တဲ့အိဇက်လက်ထက်မှာဘာဖြစ်လို့လဲအာဗြဟံတထေးဖြစ်စေချင်တာနဲ့ကျန်တဲ့သူမွဲတာအိဇက်တထေးဖြစ်စေချင်တာနဲ့ကျန်တဲ့သူမွဲတာအပိမလက်မင်းကစီးပွားတော့ကခတ်တဲ့ခင်မှာအိဇက်ကြီးကချမ်းသာအပိမလက်ကအိဇက်ကိုကြည့်တိုင်းမှာဆင်းရဲတယ်လို့ခံစားရတယ်ဟာလေလုယာတင်းတို့တထေးဖြစ်စေချင်တာနဲ့ဘုရားကတိုင်းနိုင်ငံဘုရင်တွေကိုဆုံးပါတယ်သူတို့တအားအ
စကောင်းမချင်းကလည်းပဒိန်ညင်လူတွေထလာတာနဲ့မြေကြီးရဲ့အတင်းနိုင်ကဒီလူဆိုရင်ရက်စပွန်လုပ်ရမယ်သူ့ရက်စပွန်လုပ်ချင်တာနဲ့ကျန်တဲ့သူမွဲတော့တာပဲဒီမြို့ကြတော့ငါဘာလုပ်မလဲဆိုတော့ကောင်းကြီးမင်္ဂလာတင်မယ်ဒီအေးပလတ်ဒီအေးပလတ်တောင်ကိုငါချိန်ချင်းတင်မယ်အတိပဲအတင်းတင်ပြီးရင်တော့တင်မသွားနဲ့တော့အဲ့မှာဒါမှမဟုတ်ပဲသွားချင်သေးတယ်ဆိုပြန်ကန်ဆယ်လို့ မြန်မာပြည်ပေါ်မှာဘာချိန်ချင်းတင်ပြီလဲမလေးရှားမှာရောသင်နေခဲ့တဲ့နှစ်ပေါင်းများစွာဘာချိန်ချင်းတင်ခဲ့ပြီလဲတင်ရင်တော့အသင့်အတွက်ဘာအသီးနှံမှာဖြစ်လာမှာမဟုတ်တင်အခုအစားပြန်ပြောင်းပြောမယ်ဒီနိုင်ငံမှာခဏတင်းရင်တောင်မှအစတရာချမ်းသာနိုင်တယ်
ဒီတစ်နှစ်အတွင်းမှာအစတရာ manifest ဖြစ်ပါစေ။